ဆိုရစစ်တပ်နဲ့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားပြစ်ခတ်တိုက်ခတ်မှုရစေးဆန်ရပူးတွဲဆောင်ကြည်ကော်မတီကို UN ကတနှစ်မှာအမေရိကန်ဒေါ်လာ 6.5 သန်းကူညီထောက်ပံ့မဲ့အစီအစဉ်စတင်ခဲ့ပါပြီ။ဒီထောက်ပံ့မှုအစီအစဉ်ဖွင့်ပွဲကိုရန်ကုန်မြို့က GMC အဆောက်အအုံမှာဧပြီ30ရက်နေ့ကကျင်းပပြုလုပ်ခဲ့တာပါ။ဒီထောက်ပံ့ငွေတွေကို GMC ရဲ့လုပ်ငန်းတွေဖြစ်တဲ့နှစ်ဖက်တက်တွေပြိပခါရှော့ချာရေးအတွက်အသုံးပြုသွားမယ်လို့လည်းဆိုပါတယ်။လက်တလုံးမှာ GMC ကတိုက်ပွဲတွေရှော့ချရေးတွေဆောင်ရွက်နေတဲ့အပြင်မိုင်းရှင်းလေးလုပ်ငန်းတွေလည်းလှုပ်ဆောင်နေတယ်လို့ဥက္ကူကြီးကပြောပါတယ်။မမအစ်မကဒီ pilot project တွေရှေ့ပြေးစီမံချက်တွေဆောင်ရွက်နိုင်မဲ့နေရာတွေကိုညှိနှိုင်းပြီးတော့အထူးသဖြင့်ဒီ public area တွေပေါ့။တချို့ကတော့စည်ရေးလိုအပ်ချက်ရောက်ထောင်ထားတဲ့မိုင်းတွေကိုရှင်းလင်းဖို့ကိစ္စကတော့နောက်ပိုင်းကျမှတိကျဆောင်ရွက်ရတာ။အခုလောဆယ်မှာကတော့အများပြည်သူနဲ့ဆိုင်တဲ့ area တွေဈေးတို့ကျောင်းတို့အစရှိသဖြင့်နောက်ပါကြေးရွာတို့အဲ့ဒီဒေသတွေမှာမိုင်းရှင်းလေးလုပ်နိုင်ဖို့အတွက်ဘယ်နေရာတွေကိုရှေ့ပြေးစီမံချက်ဖြစ်နေစတင်ဆောင်ရွက်မယ်ဆိုတာကိုကျွန်တော်တို့ခုနိုင်ဆောင်ရွက်နေတာလို့ရှိတယ်။ NCA မှာလည်းမိုင်းရှင်းလေးလုပ်ဆောင်ဖို့သဘောတူထားပြီးဖြစ်လို့ GMC ကဆက်လက်လုပ်ဆောင်ဖို့ဆွေးနွေးနေတယ်လို့ဆိုလာသူကဘူမူကြီးဝဏ္ဏအောင်မှာဒီမိုင်းရှင်းလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ကဒီ NCA မှာလည်းပါပါတယ်ဒီမိုင်းရှင်းလေးကိုဆောင်ရွက်ရမယ်ဆိုတဲ့ချက်တစ်ချက်ပါပါတယ်ဒီအကြောင်းအရာလည်းဆက်လက်ဆွေးနွေးနေလို့ရှိပါတယ်ဒါဆိုတွေ့ပြီးတော့လည်းဆက်လက်လုပ်သွားဖို့စီမံဆောင်ရွက်ထားရှိပါ GMC ကို UN ကထောက်ပံ့မှုပေးရတဲ့ပွဲမှာတော့ပြစ်ခတ်တိုက်ခိုက်မှုရစေးဆန်ရပူးတွဲဆောင်ကြည်ကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ရန်ကုန်တိုင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းပါဝင် GMC အဖွဲ့ဝင်တွေနဲ့ကမ္ဘာကုလသမဂ္ဂဌာနညှိနှိုင်းရေးမှူး Renatolog.celia နဲ့ UN ကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်ပြစ်ခတ်တိုက်ခိုက်မှုရစေးဆန်ရပူးတွဲဆောင်ကြည်ကော်မတီကတော့အစိုးရစစ်တပ်ကကိုယ်စားလှယ်တွေနဲ့အရတားကိုယ်စားလှယ်ပူးတွဲဖွဲ့စည်းထားတာဖြစ်ပါတယ်